Megon Sapi Suyashi Kere, Saisia Newton Lua, Suyashi Kere Sao Pete, Osa Zaunane, Chawi Turumia Sao Jaune, Suyashi Kere Jaunu, Gianle Swinu Pioja Kerava. Sia Newton Luyeni Yapiade, Manali Mumabe Pulo Kerapi, three myriad chune, Sewinza do Relayo Kejabare. You would do yellow, Nayu, other winter regret. You want to name it, you do some shit. I mean, don't you have good, go you in Yasha. ดูดูน้องๆมาเลยไปอ่ะคุณจะอยู่ตัวอะไรโอ้พี่การซ้อมเนี่ยน่ะမျိုးတွေချက်ရွာတွေချက်တဲ့ခါကျတက်ပင်เนี่ยပြောင်းပြီအိုကြီးကိုရေစုံအိုကြီးကလည်းသူ့မှာနေရတဲ့ပင်မရှိဘူးကျွန်တော်တို့ရဲ့အဲ့လားမိသားစုလက်စတိုင်เนี่ยအတူနေကြတယ်ဗျာတာဝန်ကျွန်တော်ပြပြပေးပါတယ်အဲ့တော့ဘာမှမဖြစ်ပြဒီခုနကကျွန်တော်ကိုခုံပြကြတာကျေးဇူးတင်ပါတယ် ဆရာညိုထွန်းလိုကမဲကောင်စာပေစု6နိုင်ငံစုပေပွဲခုနှစ်ကြိမ်မြောက်မှာဝိထုတို့စုကိုရရှိခဲ့တာပါဒီစုပေပွဲမှာမြန်မာနိုင်ငံကနောက်ထပ်စာရေးဆရာတယောက်ဖြစ်တဲ့ဆရာတင်အောင်ရွှေကဝိထုရှေစုကိုရရှိခဲ့ပါသေးတယ်ဒီစုဟာမြန်မာကမ္ဘောဒီးယားလာအိုဗီယက်နမ်ထိုင်းတရုတ်စတဲ့6နိုင်ငံကစာရေးဆရာပေါင်း100ကျော်ရဲ့စာပေတွေကိုစီစစ်ပြီးစာရေးဆရာစနစ်အောက်အတွက်သူ့အမျိုးအစားစနစ်ခုကိုချီ